2020년 마지막에 페르무아라네 빠뜨대 아직한 엄유되고 참만 나이보루 아대로 아비야 업어두에 년차이 롱한 생 우상 업어 PPSD 야이 업어 강상 아비오바래. PPSD 야이 업어 강상 보조지 유스가 알로 참만 나이마다 나타나세 알로 년차이 롱한 생에 페르비당수 디서야마 아슨비나이레메로 비오바래. 이렇게 간 엄유되 นะจองที่อยากจุบิโลมาชะมัดอดีตปิ้วทาพุดูบาเดดูอัดบาเดกากามาดานะจองนะเสอลุนมายินชาเยลงงานจินนะพระเดบิดองสุติเศร้าเยลงงานจินอดลานเพี่ยวผู้ตัวมาพี่บาเด အတူပါလာစေရနေကထိုင်းနိုင်ငံချင်းမမျိုးမှာကျင်းပခဲ့တဲ့အပြည့်ရအဖွဲ့ရဲ့ငင်းချိုင်းလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPSD အစည်းအဝေးအဖွဲ့မိန့်ခွန်းမှာဗိုလ်ချုပ်ကြီးရွတ်စစ်ကထည့်တွင်ပြောကြားခဲ့တာဖြစ်ပါတယ်။နောက်ထောင်နှစ်ရွေးကောက်ပွဲဟာငင်းချိုင်းရဲ့လုပ်ငန်းစဉ်အပေါ်အနေနဲ့အများရိတ်ခတ်တဲ့ရောက်နိုင်တဲ့အတွက်ဒီကာလတွေမှာ ငင်းချမ်းရဲ့လုပ်ငန်းရှင်ဆောင်ရွက်တဲ့အခါအတိတရားနဲ့ဆောင်ရွက်ဖို့အထူးလိုအပ်ပါတယ်။ပို့အမျိုးသားအဖွဲ့ချုပ် PNL တို့ဥက္ကဋ္ဌခုံမြင့်ထွန်းကတော့ဆိုရတော့တမ်းတော့တိုင်းနိုင်ငံနဲ့ကိုင်နိုင်ငံရေးပါတီတွေအစုအဖွဲ့တွေအားလုံးကကျွိုင်းအုံနာရှစ်တာပူပွဲပိုင်ဆိုင်တဲ့ငင်းချမ်းရဲ့လုပ်ငန်းရှင်တွေနဲ့ပူပွဲဥဆောင်ပြီးတော့အကောင့်တွေပေါ်တဲ့ငင်းချမ်းရဲ့လုပ
ညဉ့်ညံ့လုပ်ငန်းစဉ်ပေါ်မှာဒါရိုက်ခတ်တာဖြစ်ပါတယ်အဲ့ဒီအစည်းအဝေးမှာပို့ချိုကြီးရွက်စစ်ကငင်းချင်ရေးဆွေးနွေးပွဲတွေကျင်းပနေချိန်မှာဘုံတန်းတနတ်တန်တွေတိတ်ဖို့ဆောင်ရွက်ရန်အရေးကြီးကြောင်းမိစတစ်ဖက်ရေးမှုတစ်ဖက်မဖြစ်ရန်လည်းအရေးကြီးတယ်လို့ပြောထားပါဗျ။ PPSD အစည်းအဝေးကိုအောက်တိုဘာလ10ရက်နေ့ကနေ12ရက်နေ့ထိကျင်းပခဲ့ပြီး NCA အပြည့်ရထားတဲ့တိုင်းရင်းသားလက်နက်ကိုင်စစ်ဖွဲ့ကကိုယ်စားလှယ်80လောက်တက်ရောက်ခဲ့ပါဗျ။ငင်းချင်းလုပ်ငန်းစဉ်လမ်းကြောင်းမှန်ပေါ်ပြန်လဲရောက်ရှိရေးကိစ္စတရားဝင်ဆွေးနွေးပွဲတွေပြန်လဲကျင်းပနိုင်ရေးကိစ္စ2020အတွင်းစတုဒ္ဒအကျိန်27ရာစုပင်လုံးကျင်းပနိုင်ရေးကိစ္စနဲ့တည်ဆုံမှုကြုံလာနိုင်ရေးအတွက်အစိုးရညှိနှိုင်းရေးအဖွဲ့နဲ့ဆွေးနွေးခဲ့မှုကိစ္စတွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်